Hi, Mamma, John Chessy Dingo, Abin Jari, Chessy Chinigo, Mamari, Alome, Mingla Bone, Pizan Java, the Lujon, Uzoma, no Ponsa Library. Told the 90 Vilma Journal in Editing Niven, I came to watch Chessy the Tate Jama Lirigo, John Tinsa, Susie Popia Pido, Mabe Pibari. So, okay, so John Sala Jayambia. Pramazo the Dinabo Ninea Roda Genero, the Alonga sign in the Dema, Aragajo Digni Bono, John Salea Nima, John Rea Transport Window Bono, England, Scotland, Mashide Gladi, Alo, General Official, Transport Window, Oban Pietuaba Bono, General Satima Tiani, and through Sano Jane Solution, no, Satanai Bono, Satanai T, General Piete Bono, so Sabido Glad Nine, Kujanga Sabido, General Playarigo. Transfer loan name bo no da mae chanaw lo lo se a chain thi do di overseas transfer yi do lou pho twa ma ya thi u lo le pyo ja le bo no so ba le so july 1 ni ma be international window ga do phwin ma phit de bo no so da ga transfer window ne patat pi do da pritat di ko pyo pya pi da phit par de ai naw ma do da chanaw chris wesley ye phaw pya che ya so lo shin yin white sky city do a ni ne lat shi chain ma so lo shin yin ho chanaw tu ko sait win sa ni de club paw mya soa shi de bo no da ba mae akhu chain di tu a ni ne bae club a tin ko piao mae so pi do long wa fix lou lai de paw san myo ma shi de bo no long wa ho di club a tin ko tu piao ကျင်းပါတယ်ဆိုတော့အနေထားမျိုးကာစီတို့မှာမရှိဘူးသူ့အပေါ်မှာစိတ်ဝင်စားတဲ့ကလပ်အသင်းတွေအားလုံးအပေါ်မှာသူ့အနေနဲ့သူ့ရဲ့ future အတွက်ပေါ့နော်ပို့ပြီးတော့ကျွန်တော်တို့အဆင်ပြေနိုင်မဲ့အသင်းမျိုးကိုသူ့အနေနဲ့ရွေးချယ်မှုပြုလုပ်နေရဆိုပြီးတော့ကျွန်တော်တို့သိရတယ်သူ့ရဲ့ရည်မှန်းချက်ကတော့ Champions League ကစားဖို့ဖြစ်တယ်ပေါ့နော်ဆိုတော့လက်ရှိချိန်မှာလန်ဒန်ကလပ်အသင်းတွေဖြစ်တဲ့ Arsenal နဲ့ Chelsea ဟာသူ့ကိုအမှန်တကယ်ကိုကျွန်တော်တို့light နေတဲ့အသင်းနဲ့အသင်းဖြစ်တယ်။ဒါပေမဲ့ခုနပြောလို့ Champions League ကစားခြင်းနဲ့သူ့ရဲ့စိတ်ဆန္ဒအရဆိုလို့ရှိရင်တော့ Arsenal ဟာလက်ရှိချိန်မှာ Chelsea အသင်းထပ်ပို့ပြီးတော့ကျွန်တော်ခြေတလန်းတာနိုင်တဲ့အနေအထားမျိုးမှာတော့ရှိတယ်။သို့တော့ Guys တို့အနေနဲ့ဘယ်အသင်းကိုတော့ prefer ဖြစ်တယ်ဆိုပြီးတော့ fix လုပ်ထားတဲ့ပုံစံမျိုးမှာမရှိဘူးလို့ကျွန်တော်အနေနဲ့သိရတာဖြစ်တယ်။အဲနောက်ကျွန်တော် Di Marzio ရဲ့ဖော်ပြချက်အရလက်ရှိချိန်မှာဒါကျွန်တော် Simon Inzaghi အနေနဲ့ကျွန်တော်တို့ Inter Milan အသင်းကို green light ပေးလိုက်ပါပြီ။အဲ့ဒါကဘာလဲဆိုတော့ Chelsea အသင်းရဲ့ကျွန်တော်တို့ဒီနောက်ခံကစားသမားဖြစ်သူကာလီတိုကူလီပါလီကိုခေါ်ယူဖို့အတွက်ပေါ့နော်အင်တာမီလန်အသင်းရဲ့ဒရိုက်တာဖြစ်သူကိုဒါကျွန်တော်တို့မိစိန်ပြလိုက်ပြီးဖြစ်တယ်လို့သိရတာပဲဖြစ်ပါတယ်လက်ရှိချိန်မှာအင်တာမီလန်အသင်းအနေနဲ့ကနအူကူလီပါလီကိုကျွန်တော်တို့အငှားပေါ့နော်အငှားနဲ့ခေါ်ယူဖို့အတွက်အရင်ဆုံးကြိုးပမ်းသွားမှာဖြစ်တယ်ဆိုပြီးတော့သိရတာပဲဖြစ်တယ်အင်တာမီလန်ရဲ့ဒရိုက်တာဖြစ်သူဟာဆိုလို့ရှိရင်လည်းလာမယ့်ရက်တွေအတွင်းမှာလန်ဒန်ကိုလာရောက်ဖို့ရှိတယ်လန်ဒန်ကိုလာပြီးလို့ရှိရင်သူ့အနေနဲ့ကျွန်တော်တို့ဒီကိုလီပါလီရဲ့ကိစ္စကိုရောနောက်ပြီးရိုမဲလူလူကာကူရဲ့ဆက်ချူရေးရှင်းကိုပါတဆက်သေးသူ့အနေနဲ့ဆွေးနွေးမှုတွေပြုလုပ်သွားဖို့ရှိတယ်လို့သိရတာဖြစ်ပါတယ်လက်ရှိတက်နေတဲ့ report တွေအရကဒါလူကာကူရဲ့ဆက်ချူရေးရှင်းကအများကြီးကျွန်တော်တို့ပြောစရာအနေထားမျိုးမှာရှိတယ်မနေ့ကလည်း Sony Club အသင်းတွေကစိတ်ဝင်စားတယ်ဆိုပြီးအတန်တွေထွက်နေတဲ့အချိန်မှာအင်တာမီလန်အသင်းဘက်ကလည်းရိုမဲလူကာကိုနောက်ထပ်ကျွန်တော်တို့အငှားတရာတီထပ်ပြီးတော့ခေါ်ယူနိုင်ဖို့အတွက်ပြင်ဆင်နေတယ်ဆိုပြီးတော့ကျွန်တော်တို့ကရတာဖြစ်တယ်ပေါ့နော်ကိုလီပါလီရဲ့ကိစ္စကိုလည်းဆွေးနွေးရင်းနဲ့လူကာကူရဲ့အငှားထပ်ပြီးတော့ခေါ်နိုင်မဲ့အခွင့်အလမ်းတွေကိုလည်းအင်တာမီလန်ဘက်ကဆွေးနွေးသွားဖို့ရှိရလို့သိရတယ်အင်တာမီလန်ဟာဆိုလို့ရှိရင်ကျွန်တော်နောက်ထပ်ပေါင်9တန်းပေါ့နော်ဒါ Chelsea သင်းအနေနဲ့မနစ်ကလူကာကူကိုတနည်းအငှားချရာကနေပြီးတော့ပေါင်9တန်းရရှိတယ်ဒါပေမဲ့ဒီတစ်ခေါက်တော့သူ့အနေနဲ့အဲ့လောက်ပေါင်9တန်းမပေးချင်ဘူးလို့သိရတယ်နောက်ပြီးတော့ Romelu Lukaku ရဲ့တပတ်လောက်ကယူရို3,200ခွဲကိုလည်းဒါသူ့အနေနဲ့ကဒါကျွန်တော်အဆင်ပြေပြေညှိနှိုင်းချင်နေတယ်လို့ဒါ Inter Milan ရဲ့တာဝန်ရှိသူတွေကအလိုရှိတယ်လို့ကျွန်တော်အနေနဲ့သိရတာဖြစ်တယ်တစ်ဖက်မှာလည်း Nesa Cancela ရဲ့ဖော်ပြချက်အရ Inter ရဲ့တာဝန်ရှိသူတွေကဆိုလို့ရှိရင် Lukaku ကိုကြိုးပမ်းတာတစ်ပိုင်းတစ်ဖက်မှာကျွန်တော်တို့ဒါ Chelsea သင်းရဲ့တိုက်စင်မှုဖြစ်သူ Pierre Emerick Aubameyang ရဲ့ Saturation အနေနဲ့ပတ်သက်ပြီးတော့လည်းalternative ပုံစံမျိုးအနေနဲ့သူတို့ဘက်ကစဉ်းစားထားတဲ့အပိုင်းတွေရှိတယ်ဆိုပြီးသိရတာဖြစ်ပါတယ်ဆိုတော့ကျွန်တော်ပြောလိုပါပဲ Inter Milan ဟာဆိုလို့ရှိရင်Chelsea တင်းနဲ့အများကြီးအလုပ်လုပ်သွားဖို့ရှိတယ်ဒါပေမဲ့လက်ရှိချိန်မှာသူတို့အသင်းရဲ့ဒါကျွန်တော်ရှုပ်ထွေးနေတဲ့ furniture အနေထားတွေအရဒါ Lukaku ရဲ့ saturation ရောတခြားသောဒီ Koulibaly တို့နော်တခြားသူရဲ့ဆွေးနွေးရမယ့် transfer ကိစ္စတွေနဲ့ပတ်သက်ပြီးတော့ကနည်းနည်းလေး complicated ဖြစ်နေတဲ့အနေအထားမျိုးမှာတော့ရှိတယ်။သို့တော့ Lukaku နဲ့လက်ရှိထွက်ပေါ်နေတဲ့တည်င်းတွေရတော့ Inter Milan နဲ့ကြာမှာအကောင်းဆုံးနဲ့ဆက်ဆံရေးရှိပြီးသားဖြစ်တယ်ပေါ့နော်။ရှိပြီးသားဖြစ်တယ်။ဆိုတော့ Inter Milan အနေနဲ့ Lukaku ကို Barcelona ထမ်းချတိတ်ပြီးတော့ပြဿနာမရှိတဲ့အနေအထားတည်ရလို့ကျွန်တော်တို့အနေနဲ့ယူဆလို့ရတာပဲဖြစ်ပါတယ်။အဲနောက်မှာတော့ဒါ Chelsea တင်းရဲ့လူငယ် defender လေးဖြစ်တဲ့ Bashir Humphrey ကိုလက်ရှိချိန်မှာကျွန်တော်တို့ Championship နဲ့နောက်
ဥရောပကလပ်အသင်းတွေရာဆိုလို့ရှိရင်စိတ်ဝင်စားနေလူတည်ရတာပဲဖြစ်ပါတယ်။ဒုတိယဖြစ်တော့ Humphrey အနေနဲ့ကကျွန်တော်တို့အားလုံးသိတဲ့အတိုင်းပေါ့နော်။အငှားသွားရောက်ကစားတဲ့အသင်းမှာကျွန်တော်တို့ကောင်းမွန်တဲ့ခြေစွမ်းတွေကိုပြသနိုင်နေပေါ့နော်။ပြီးခဲ့တဲ့6လကဂျာမနီမှာပြသတဲ့ခြေစွမ်းတွေအရာကလက်ရှိချိန်မှာဒါ Championship ကလပ်အသင်းတွေနဲ့ဒါကျွန်တော်တို့ European ကလပ်အသင်းတွေကကစားသမားပေါ်မှာစိတ်ဝင်စားနေကြတာဖြစ်တယ်လို့ကျွန်တော်တို့ Nisa Cancellor ကဖော်ပြလာတာကိုကျွန်တော်တို့နေတွေ့ရတာပဲဖြစ်ပါတယ်။အဲနောက်မှာတော့ဒါကျွန်တော်တို့ဒါ Chelsea နဲ့အတန်ထွက်တဲ့ AC Milan သင်းရဲ့ကိုယ်သမားဖြစ်သူ Mike Maignan ရဲ့ Situation မှာ Chelsea ကဆိုလို့ရှိရင်ဒါကျွန်တော်တို့ Mike Maignan ကိုတကယ် approach လုပ်ခဲ့တယ်လို့သိရတယ်ပေါ့နော်။ဒါပေမဲ့ကိုယ်သမားကြီးဖြစ်သူကိုယ်တိုင်က Chelsea သင်းကို join မို့အတွက်တိတ်ပြီးတော့စိတ်ဝင်စားမှုမရှိတဲ့အနေအထားမျိုးဖြစ်တယ်လို့သိရတယ်။ Chelsea ကလည်းဒီကစားသမားအပေါ်မှာအရန်ကြီးတော့on fire ဖြစ်ပြီးတော့အရန်ကြီးချင်းကတ်ခဲ့တာမျိုးတော့မဟုတ်ပေမဲ့ approach တော့လုပ်ခဲ့တယ်ဒါပေမဲ့ဒီကိုသမားရဲ့ saturation ကိုသမားရဲ့ interest ဖြစ်မှုကိုကတိတ်ပြီးတော့ Chelsea တင်းပေါ်မှာမရှိဘူးလို့ကျွန်တော်သိရတယ်ပေါ့နော်ဆိုတော့နှုတ်နှစ်ဖက်ကအရန်ကြီး intention မပြင်းထန်တဲ့အခါမှာ AC Milan ရဲ့ကိုသမားဖြစ်သူရဲ့အပြောင်းရွှေ့ကတော့ဒါ Chelsea တင်းနဲ့မြင်ရဖို့တော့တော်တော်လေး ਨੇ ပါတယ်လို့ကျွန်တော်အနေနဲ့ပြောလို့ရတာဖြစ်ပါတယ်အဲနောက်မှာတော့ဒါကျွန်တော်တစ်ဆက်ထဲမှာ Inter Milan အသင်းအနေနဲ့ပေါ့နော် Chelsea တင်းရဲ့နောက်ခံစားသမားဖြစ်သူ Trevor Chalobah ရဲ့ saturation အနေနဲ့ပတ်သက်ပြီးတော့လည်းစိတ်ဝင်စားမှုရှိတယ်လို့ကျွန်တော်သိရတာပဲဖြစ်ပါတယ်သူတို့အနေနဲ့ Chalobah ကို push လုပ်သွားဖို့အတွက်ရှိတယ်အဲကျွန်တော်ဒီ Inter အနေနဲ့ကကျွန်တော်တို့လက်ရှိသူတို့ရဲ့ formation မှာဆိုလို့ရှိရင် Trevor Chalobah ဆုဖြစ်နိုင်တဲ့ကစားသမားတစ်ယောက်ဖြစ်တယ်ဆိုပြီးတော့သူတို့ဘက်ကယုံကြည်မှုအပြည့်ဝရှိတယ်ပေါ့နော် Chalobah ဒီသူတို့သွားမဲ့ plan မှာဆုဖြစ်နိုင်တဲ့ကစားသမားတစ်ယောက်ဖြစ်တယ်သူတို့ဘက်ကယုံကြည်ထားတယ်လို့သိရတယ်အဲလက်ရှိချိန်မှာတော့ဒီကျွန်တော်တို့အဓိကစောင့်ကြည့်သွားပါက Chalobah ရဲ့ decision ပေါ့နော် Chalobah ကိုယ်တိုင်ကဘယ်လိုမျိုးဆန္ဒရှိတယ်လဲဆိုတဲ့အပေါ်မှာအများကြီးဒီပြောင်းရွှေ့ကတက်ရောက်မှုရှိသွားနိုင်တယ်လို့သိရတယ်အဲသူ့အနေနဲ့ Chelsea တင်မှာပဲနေရတနေရာအတွက်ဆက်လက်ပြီးတော့တိုက်ပွဲဝင်သွားမလားဒါမှမဟုတ်ဒါကျွန်တော်တို့ပြောင်းရွှေ့မလားပေါ့နော်ဆိုစသဖြင့်ပေါ့ဗျာဒီလိုမျိုးသူ့ရဲ့ရွေးချယ်မှုကအများကြီးတက်ရောက်မှုရှိနိုင်တယ် Chalobah ကပြောရရင်တော့ quality ရှိတဲ့ကစားသမားတစ်ယောက်ပဲဒါပေမဲ့အသုံးပြုတတ်မှုနဲ့သူ့ရဲ့ဟို playing time နေပေါ့နော်အဲ့ဒါတွေကနည်းနည်းလေး Chelsea တင်းမှာက jump ဖြစ်နေတဲ့အပိုင်းလေးတွေတော့ရှိတယ် Mochettino အနေနဲ့ဘယ်လိုမျိုးဟို guide ဖြည့်ရှင်းသွားမလဲဆိုတော့ကျွန်တော်တို့တစ်ချက်စောင့်ကြည့်သွားမှာဖြစ်တယ်ပေါ့နော်ဒါပေမဲ့ဘာမှပြောလို့မရဘူးဗျ Chalobah ရဲ့အနေထားကလည်းဟိုအသင်းကနေလည်းထွက်ခွာကောင်းထွက်ခွာသွားနိုင်တယ်အဲထွက်ခွာသွားမယ်ဆိုလို့ရှိရင်တော့ဒါ Inter Milan ကပို့ပြီးတော့ကစားသမားနဲ့ပတ်သက်ပြီးဆွေးနွေးရတာပို့လွယ်ကူသွားနိုင်မယ်လို့သူတို့ဘက်ကမျှော်လင့်နေပုံလို့ရတယ်ပေါ့နော်တစ်ဖက်မှာလည်းကိုလီဘာလီကိုအငားနဲ့ခေါ်ယူဖို့အတွက်သူတို့ဘက်ကပြင်ဆင်နေတယ်ဆိုတော့ Inter ကလည်းအများကြီး Chelsea တင်းတစ်ခါနဲ့ချိန်ရွယ်နေတာဖြစ်ပါတယ်ဒါပေမဲ့ကျွန်တော်ကတော့အမှန်တမ်းပြော Inter ရဲ့စိတ်ဝင်စားမှုတွေကိုခံရတာတိတ်တော့မပြော့ဘူးဘာလို့ဆိုအိုက်ကလပ်အသင်းတွေကပတ်စံအလောက်ထိရဖို့မရှိဘူးပေါ့နော်မနေ့ကညနေကတက်တဲ့သတင်းတွေလို့ Sorry ကလပ်အသင်းတွေကကျွန်တော်ကစားသမားတွေကိုစိတ်ဝင်စားနေဆိုလို့ရှိရင်တော့ဒါပြောင်းရွှေ့ကြီးကနည်းနည်းပါးပါserial ကလည်းနေထဆိုင်လို့ရှိရင်တော့နည်းနည်းမျိုးမျိုးမြတ်မြတ်ရနိုင်မယ်လို့ကျွန်တော်အနေနဲ့ယူဆတာဖြစ်တယ်ပေါ့နော်ဆိုတော့ဘာဖြစ်ဖြစ်ပါထား transfer window ဖွင့်ပြီးဖြစ်တဲ့အတွက်နောက်နေ့တွေမှာဘယ်လိုမျိုးတွေကျွန်တော်တို့ဒါစီးဆက်ပြီးတော့သတင်းတွေထွက်ပေါ်လာမလဲဆိုတော့ကိုကျွန်တော်စောင့်ကြည့်သွားမှာပဲဖြစ်ပါတယ်ခင်ဗျာကျွန်တော်အနေနဲ့ထွက်လာတဲ့သတင်းတွေကိုတော့ကျွန်တော်ရဲ့ CPTV YouTube channel နဲ့ Blind Facebook page တွေမှာကျွန်တော်တင်ဆက်ပေးနေတာပဲဖြစ်ပါတယ်အများအားစောင့်ကြောကြည့်ရှုအားပေးနေကြတဲ့ညီကိုတွေအားလုံးကိုကျွန်တော်အနေနဲ့ကျေးဇူးများတင်ပါတယ်အားလုံးကိုနောက်ထပ် Chelsea သတင်းအကြောင်းအရာနဲ့ပြန်တွေ့ကြပါမယ်ခင်ဗျာအားလုံးပဲ See you next video ပါ။နောက်မှထပ်ပြီးတော့တွေ့ကြတာပေါ့နော်။